ချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတာဒေါက်တာရှင်စေကိညာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစ်စိတ်တစ်ဆောင်အပိုင်း29တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင်ကြောင်းတစ်စိတ်တစ်ဆောင်ဆိုပြီးတော့ပြောလာခဲ့တာကိုကဖြောင်အောင်ကြိုးစားပြီးရှောက်ဖို့အရေးကြီးတာပါဘဝမှာကတော့ကိုယ်ကိုယ်ကောက်ကောက်တည်းရတည်များတော့အ ਨੇ ဆုံးတော့အဆင်ပြေတဲ့အဆင်မပြေလိုက်အဆင်ပြေလိုက်ဒါလည်းကိုယ်ကောက်တယ်ခေါ်တာဒါမြင့်အဆင်မပြေတာကြီးသွားပြန်တော့လေဒါလည်းကိုယ်ကောက်တယ်ခေါ်အားလုံးအဆင်ပြေခြင်းရတာတော့ချက်ပြေဖို့လည်းမလွယ်ဘူးဘဝကြီးဒီတိုင်းဖြောင်မှုကတော့မလွယ်ဘူးမနေ့ကြိုးစားပြီးဖြောင်းရတာအခုဒီအပိုင်းမှာပြော့ပြော့လာတာဟိုးငယ်တုန်းကအရွယ်ကျောင်းသားအရွယ်ကိစ္စတွေပြော့ပြီးလာတာများတယ်ငယ်တုန်းကအမှတ်မိသေးလေးတန်းဆိုတာကအဲလေရလပြိုင်ပွဲလို့စိုင်းစကုန်းပြိုင်ပွဲလို့လေးတန်းကစလေးတန်းအရွယ်မှာပါတယ်စိုင်းစကုန်းပြိုင်ပွဲလို့လေးတန်းလေရလပြိုင်ပွဲပေါ့လေအဓိကတော့လေရလပြိုင်ပွဲတွေပြိုင်ရတယ်အေးအမေတို့အဖေတို့ကအသားဘယ်လိုလည်ရလရေးပါလို့သင်မပေးနိုင်ချာဘူးသူတို့ကပညာရေးအားနေခဲ့စိတ်တွင်းမှာလူဖြစ်ကြရတဲ့သူတွေဆိုတော့ပညာရေးအားနေတာအရင်ပြောခဲ့သလိုငယ်ကလေးကဖုံဖုံတိန်ဆိုတဲ့ဆရာတော်ကြီးကျောင်းပေါ်သာလည်ရလခဲ့ကြပညာရေးတော့ကြိုးစားပါတယ်ပညာတန်ဖိုးထားပါဟိုအမေအဖေပညာရေးအားနေလို့ကိုကပညာတန်ဖိုးထားတယ်လို့အဲ့လိုကြီးတော့လည်းမဟုတ်ပါဘူးအဲ့ဒါတွေမသိဘူးကိုသိတာစာတင်ရတာကိုချက်စဉ်းစားရတွေးရတာကိုကသဘောကျအဲ့အဲ့ဒီကလေကြိုးစားတယ်ဆိုတော့အစဉ်တန်းရောက်လာပြီးတော့ခုနှစ်တန်းရှစ်တန်းဆိုတော့ခုနှစ်တန်းရှစ်တန်းကိုတန်းဆယ်တန်းဆိုတော့လူရည်ကျုံဝင်ပြေးရတယ်မူလတန်းကျောင်းကနေအလဲတန်းကျောင်း5 6 8ရောက်သွားခုနှစ်တန်းကျတော့လူရည်ကျုံဖြေးတာပါလူရည်ကျုံဖြေးခွင့်ရတယ်ပေါ့အတန်းနဲ့ကလူရည်ကြုံဖြေခွင့်ရတယ်ဆိုပြီးလေကတွေ့ကြည့်ပေါ့ပညာရေးအားကျောင်းကပြန်လာတိတယ်တိတယ်ကျောင်းကပြန်လာတော့ဝန်တာပါဘောဟိုကလို့ခုံလို့လို့ပြောရအောင်ထိမကပြီမဲ့ခုံပြောလာတိတယ်ကဘာထိတိလဲဆိုတော့အမေကပွဲတဲ့ရောက်ဘာပွဲတုံးဆိုတော့စကိုင်းတောင်ယူကတောင်ဘူးချောင်ကဆရာတော်ကြီးပြန်တော်မူတဲ့ပွဲပေါ့အဲ့ဒီမှာအငိမ်ပွဲတွေစိဘာပွဲတွေပါတာပေါ့လေအင်းရင်ကျူတာအမေအဲ့ဒီပွဲရောက်နေတော့ပွဲကြည့်နေခင်းမှာပဲပွဲကြည့်ကိုကကျောင်းကပြန်နေခင်းမှာပဲပွဲကြည့်ကိုကကျောင်းကပြန်အမေနာသွားကပ်ပြီးတော့အမေကျွန်တော်လူရည်ကျုံဖြေရမှာဗျာလို့ပြောတယ်အမေကကြားသလားမကြားသလားမသိဘူးပွဲပဲကြည့်နနေရက်ကပ်ပြီးပြောတယ်အမေနဲ့ကတအားချစ်ပါတယ်ရင်းနီးနီးလေးနေပါအမေကျွန်တော်လူရည်ကျုံဖြေရမှာလှဲ့ကြည့်လို့နေလူရည်ကျုံကဘာလုပ်ရမှာတော့အော်အဲ့ဒီမှာရင်စိတ်ထဲမှာမကောင်းဖြစ်သွားတယ်ကိုကအားရပါရလူရည်ကျုံဆိုတာကျောင်းသူကျောင်းသားတွေအတွက်တန်ဖိုးထားတဲ့အရာပဲလူရည်ချင်းဖြေခွင့်ရတဖို့ဆိုတာမလွယ်ဘူးအဲ့ဒါကိုကိုကဝမ်းမြောက်ဝမ်းတာနေတာပေါ့လေအဲ့ဒါအမေပြောတော့အမေကပွဲကြည့်မပြက်ဘူးပွဲကြည့်မပြက်ရုံနဲ့မကောင်ဘူးပြန်ပြောလိုက်တယ်လူကြီးကျောင်းကဘာလုပ်ရမှာတုန်းဆိုစိတ်ထဲမှာတော်တော်စိတ်မကောင်းဖြစ်တာဒါပေမဲ့စိတ်ထဲကနှမျိုးဖြစ်သွားတာပေါ့နှမျိုးမကပါဘူး3 5မျိုးပါအိုးအမေမလူကြီးကျောင်းဆိုတာမသိရှာဘူးသူ့မှာကြောင်းခုတိပတ်တိမနေခဲ့ရဘူးဒါလေးနဲ့တစ်ချက်ဖြစ်နောက်ပြီးတော့လည်းပဲကိုပျော်တဲ့လူရည်ကျုံဆိုတာမျိုးအမေမပျော်နိုင်လူရည်ကျုံရဲ့အရာဒါအမေမသိဘူးအမေသာကျောင်းနေပါလေနေခဲ့လို့အမေသာ9တန်း8တန်း9တန်း10တန်းလူရည်ကျုံတွေဖြစ်လို့လူရည်ကျုံတစ်ထပ်ကွန်းတစ်ထပ်နှစ်ထပ်သုံးတပ်ဟို4တပ်ကွန်းဖြစ်အဲ့ဒီခေတ်ကလူရည်ကျုံ3 4တပ်ကွန်းဆိုတကယ်နာမည်ရတာကိုတကယ်လဲတော်ကြလို့အမေသာအဲ့လိုနေခဲ့ရမယ်အဲ့လိုဘဝနဲ့ဖြတ်တန်းခဲ့ရမယ်ဆိုကိုသားသမီးလူရည်ကျုံဖြေခွင့်ရတယ်ဆိုဘလောက်ပျော်လိုက်မလို့ထားအမေမပျော်တာမသိလို့အမေကိုယ်တိုင်အဲ့ဒီအရာတာကိုမခံစားဘူးလို့
အမေကိုယ်တိုင်အဲ့ဒီအတိတ်ပဲကိုနားမလည်ရှာလို့ပေါ့ပွဲကြည့်မပြတ်ဒါဖြစ်ရင်အမေရဘာလို့ပွဲကြတော့ကြိုက်နေတာလို့ဆိုတော့အဲ့ဒါလည်းစိတ်ထဲကအဲ့ဒီအရွယ်မှာပေါ်သွားတယ်တိအမေဟာအိမ်မှာနေရတယ်သားသမီးတွေသားသမီးတွေကိုဆိုရင်ကို၈တန်းဆိုရင်ကို9တန်းဆိုရင်6တန်း5တန်း4တန်းစသည်အားဖြင့်ညကမောင်တော့၄-၅ယောက်လောက်ရှိတော့အမေကမိသားစုအရေးနဲ့ချက်ပြုတ်ရှာဖွေပြီးမိသားစုအရေးနဲ့ပင်ပန်းနေတော့အိမ်မှာသူ့မှာဒီလိုစိတ်လုတ်ကုန်လို့ပြောရအောင်ပေါ့လေပျော်စရာမှမတွေ့ပဲမကြုံပဲဘူးအမေပျော်စရာအိမ်မှာနေလို့ကိုပဲအိမ်မှာအမေပင်ပန်းလို့အမောမပြေလို့ကိုပဲသူ့အမောဖြေနေတဲ့အချိန်ကိုသွားပြောမိတာအော်ပြင်းမနဲ့သူတွေအမောပြေအောင်မောနေတဲ့သူတွေလည်းအမောပြေအောင်တခုခုလေးတော့သူတို့ကြိုက်တာသဘောကျတာတော့ရှိမှာပဲလို့စိတ်ထဲအဲ့လိုဖြစ်မိဒါပေမဲ့ကိုလူရည်ကြုံဖြေမှာကိုအမေတန်ဖိုးမထားတာကတော့စိတ်မကောင်းတာဟာမကောင်းတာကလေးပြီးပြီးတော်တော်မကောင်းဖြစ်တာမကောင်းဖြစ်လို့အမေကိုစိတ်ဆိုးမယ်လို့ပြန်တော့အမေဘက်ကိုပြန်ကြည့်ဖြစ်တော့စိတ်ဆိုးစရာမှမရှိတော့တကယ်တမ်းကြပြန်တော့လေဘုန်းတော်ကြီးမြတ်စွာဘုရားကိုကြည်ညိုရတာအဲ့ဒါတွေပါတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကမိမိကိုယ်တိုင်ကမဉ္ဇဉ်ဖူညာနိဗ္ဗာန်တရားသူတွေရဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့လူတွေပြောတာနဲ့နားလည်အောင်ပြောပါရဲ့အပျော်ဆုံးအာရုံဟာနိဗ္ဗာန်ပဲလေဘုန်းတော်ကြီးမြတ်စွာဘုရားကိုပဲကြည်ဖို့ဘုန်းတော်ကြီးမြတ်စွာဘုရားမဉ္ဇဉ်ဖူညာနိဗ္ဗာန်လို့ခေါ်တဲ့တရားသူတွေရတယ်အရဟတမဉ္ဇဉ်အရဟတဖူညာရတယ်သဗ္ဗညုတဉ္ဇဉ်ရတယ်တကယ်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အကြောင်းကိုလူတွေနားလည်အောင်ပြောပါရင်ဘုရားရှင်ကိုယ်တော်မြတ်ကြီးပြောစရာအာယုံဆိုလို့နိဗ္ဗာန်ပေါ့နိရောဓတမဘဝင်စားယုံပေါ့ဖလတမဘဝင်စားယုံပေါ့ဒါပေမဲ့မိမိပြောနိုင်တာကတတ်တတ်ပဲတတ္တဝါတွေကိုနားလည်ပြီးတယ်တတ္တဝါတွေကြည့်စမ်းလောကကြီးကြည့်ပြီးပြောနေလိုက်ကြတာမြင်ရတဲ့အစဉ်မျက်လုံးလေးနဲ့ကြည့်ပြီးပြောတဲ့လူကလည်းပြောမှာပဲကြားတဲ့အသံနားလေးနဲ့နားဆွင့်နားထောင်ပြီးတော့လည်းပြောတဲ့လူကလည်းပြောမှာနှာခေါင်းမှလာထီမှတိတဲ့အနံ့ကိုသဘောကျတဲ့လူကလည်းနှာခေါင်းနဲ့ပြောနေမှာဒီလိုပဲရှာနဲ့ပြောနေကြမှာပဲအစာအတော့ကိုစားတော့ပြီးပြောနေကြမှာအတွေ့အထိနဲ့လည်းပြောနေကြမှာအပြစ်မမြင်ရှာဘူးဘုရားရှင်ကိုယ်တော်မြတ်ကြီးအပြစ်မမြင်ရှာဘူးတနာတာပဲရှိဟိုအခုလို့ပြောပြလို့ကကိုဟိအဲ့လိုမျိုးအမေကိုတနာသွားတာဟာဘယ်တခြားစီနိုင်လို့မရဘူးဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဉာဏ်တော်နဲ့ကိုကကလေးတွေတွေသေးသေးလေးပဲရှိမှုန်မှုန်လေးပဲရှိကိုအသိဉာဏ်ကသေးသေးလေးပဲရှိမှုန်မှုန်လေးပဲရှိဩအခုကြမှာပူနားလေတယ်အရင်ကနားလေခဲ့တာတည်းပူနားလေတာလောကကြီးမှာဘုရားရှင်ကိုတော်မြတ်ကြီးကကိုအရသာရှိကိုသိတာကိုပဲကိုသိကြည့်ပြီးတော့ကြံတဲ့သူတွေကိုဒါမသိရကောင်းမလားဒါမကြည့်ရကောင်းမလားဘာမဟုတ်တာတည်းရှောက်လုံနေကြတယ်အဲ့လိုပဲပြောမှလည်းပဲဖြစ်မှာကိုလည်းပဲတွေ့ကြည့်တော့အမေကလူရချုံးမှအမေကတန်ဖိုးမထားပဲလို့စိတ်တော်မဆိုးလိုက်ဘူးဒါပေမဲ့စိတ်ထဲတော့တော်တော်ခံစားဟာစိတ်မကောင်းဖြစ်မိတာဘာလို့စိတ်မဆိုးလိုက်တာအမေမှကြောင်းသူမဟုတ်တာအဖေဆိုရင်လည်းဒီနေရာမှာအဖေမှចောင်းသားမဟုတ်ဘူး။အမေဖေကចောင်းသူမဟုတ်ဘူး။ចောင်းသားမဟုတ်ဘူး။သူ့ဘဝအတွက်မောကြီးပန်းကြီးလှုပ်နေကြိုင်နေရတာတွေရှိတယ်။အဲ့ဒါလေးကို तू အမောဖြေးနေရှာတာ။အပန်းပြည်အောင်နေရရှာတာပဲ။ဒါလေးကိုနားလည်ပေးလိုက်ရင်ဘယ်လောက်ကောင်းလိုက်မလဲ။ကိုယ်ပဲလဲတက်တာလေဟိုပဲလဲတက်တာ။ဘဝအတွေ့အကြုံဆိုတာအဲ့ဒါ။ကိုယ်တွေ့ခဲ့ကြုံခဲ့ရတာဟာဒီတစ်ခါလည်းမဟုတ်ပါဘူးဒီတစ်ချိန်လည်းမဟုတ်ပါဘူးဒီလိုကိစ္စမျိုးတွေဖုံဖုံတို့တပါးတဲ့တူတဲ့ကိုပဲဩကိုအကြိုက်နဲ့သူအကြိုက်နဲ့မတူလို့ကိုတံမိုးထားတာနဲ့သူတံမိုးထားတာနဲ့မတူလို့ကိုအမောပြေစရာနဲ့သူအမောပြေစရာနဲ့မတူလို့ဆိုတာကွဲပြီးတော့အဖေနဲ့ဆက်ဆံလို့အဲ့လိုမျိုးကြုံခဲ့ရတာဒီအမေနဲ့ဆက်ဆံလို့အဲ့လိုကြုံခဲ့ရတာဒီညီရင်းညီမတွေနဲ့ဆက်ဆံလို့အဲ့လိုကြုံခဲ့ရတာဒီအကိုဝန်းကွဲအမဝန်းကွဲတွေနဲ့ဆက်ဆံခဲ့ရလို့ကြုံခဲ့ရတာတွေဟာဘဝမှာအများကြီးပါ
ဒီလိုကြုံရတာမျိုးဟာကိုတယောက်ထဲတော့မကပါဘူးလူတိုင်းကြုံမှာကိုတယောက်ထဲတော့အမျိုးမျိုးကြုံရမှာတော့လူတိုင်းလည်းအမျိုးမျိုးကြုံရမှာကြုံရမှာဒါကငငယ်ရွေနဲ့ကောက်ချက်ချတယ်လို့ပြောရင်တော့ကြီးကျယ်ရရောက်ပါကောက်ချက်ချတာမဟုတ်ဘဲနဲ့သူ့ဘက်ကိုပဲစဉ်းစားလာသူ့ဘက်ကိုပဲကြည့်လာဩအဲ့ဒီအချိန်မှာကိုဘာလုပ်လိုက်မေးမိသားပြန်တော့မင်းတော့လို့ပြောတာအေးအေးအေးလှဲ့တော်မကြည့်ပါဘူးအေးအေးအေးဆိုတဲ့အလားကိုကအိမ်ပြန်ဖို့အိမ်ပြန်ပြီးကိုဘာလုပ်ပေးနိုင်ပေါ်ရပဲချိန်ပြီးလို့ပြီးမှမသိဘူးအေးရင်ကျူတာပဲချိန်ပြီးလို့ပြီးမှမသိဘူးအမေပြန်လာတဲ့အချိန်အမောပြေကိုဘာလုပ်ထားမလဲကိုလုံနိုင်တာကိုကူလုံနိုင်တာဟာဒီခုနှစ်တန်းရှစ်တန်းကလေးကထမင်းချက်တတ်ထမင်းကိုဆန်စီတဲချိန်တန်းတဲလိုက်ရုံဟင်းကတော့မစီမံတတ်သေးရဲ့အမေစောင့်ရုံပဲစီမံတတ်တဲ့ဟာစီမံတတ်တာလုံရုံဩအဲ့ဒီမှာလေကိုလုတ်ခဲ့တာလေးတွေကိုပြန်ပြီးတော့ပြောရတော့ကိုလုတ်ခဲ့တာလေးတွေကိုပြန်ပြီးတော့ပုံပေါ်ရတော့ဟုတ်တယ်ကြည်စမ်းလမ်းကနှစ်လမ်းပဲတကယ်လို့တန်းအမေကိုစိတ်ဆိုးပြီးအမေကျွန်တော်လူရည်ကျွန်းဆိုတာလွယ်တာမှတ်လို့လူရည်ကျွန်းဖြစ်ဖို့ဘယ်လွယ်မှာတော့ဘလို့ထီစူးစမ်းခဲ့ရတော့ကိုသားကိုတော်တာကြတော့ခယူးမဆိုင်ဘူးအမလီကိုကြတော့မချီမုံဘူးဘာမဟုတ်တဲ့သူများဒီဟိုရီကမောကနဲ့ကနေတာကြတော့အမေကကြည့်တယ်ဘာညာနဲ့အမေပြန်ပြောရင်ဖြစ်လိုက်မယ်အဖြစ်အမေကိုမကြည်မနှမ်းမှုနဲ့များဆောင်းအောင်ပြီးထွက်လာရင်အိမ်မှာဘာလုပ်လဲအိမ်မှာနေခေါင်းမှုချုံအိတ်စိတ်ကောက်ရောပေါ့ဒါမှမဟုတ်ရင်လည်းကိုလှုပ်ချင်လေရှောက်လို့အိမ်ကိုလွယ်အိတ်ချပြီးရှောက်သွားချင်ရင်သွားပေါ့အော်အဲ့ဒါလို့မလုပ်ခဲ့မိတာတော်တော်လေးကောင်းပါလားအဲ့လိုမဖြစ်ခဲ့မိတာတော်တော်လေးကောင်းပါလားလို့ကိုကိုကိုဖြောင်းလာတာအဲ့ဒါအဲ့ဒါဖြောင်းလာတာအဲ့ဒါဒီလိုပြောတော့လေပဲလက်ခံနိုင်တဲ့လူရှိချင်မှရှိမှာပါဒီရွယ်နဲ့ဘာလို့အဲ့ဒီအတွေ့တွေ့ပြီးတော့ဒီရွယ်နဲ့အဲ့လိုဘာလို့စဉ်းစားတာလဲလို့မင်းကိုလည်းမပြောတာကိုလည်းမပြောတာတခုလေးတော့ပြောချင်တာအားလုံးကိုခြုံငုံပြီးပြောတယ်တော့မဟုတ်ဘူးလေခြုံလို့မိတယ်လုံညမလုံမှာမုံလို့လည်းမိချင်မှမိမှာကိုကြောင့်သူများတွေစိတ်ချမ်းသာစေချင်ကိုကြောင့်သူများတွေမပင်ပန်းစီခြင်းကိုကြောင့်သူများတွေကောင်းစီခြင်းကိုကိုတိုင်းဘလောက်ပင်ပန်းပင်ပန်းတရေတမောအိတ်လိုက်ရင်ပြည်တယ်လူပင်ပန်းရင်ပင်ပန်းစီတရေတမောအိတ်ရင်ပြည်တယ်စိတ်ပင်ပန်းရင်တရေတမောမအိတ်တတ်ရင်ဒါပင်ပန်းတာဒါအသက်ရွယ်ရလာမှဒါစိတ်ပင်ပန်းရင်တရေတမောအိတ်တာကိုအိတ်တက်လာတာပေါ့လေအပင်မန်းဖြေတာမျိုးအဲခုနှစ်တန်းအရွယ်တုန်းကတော့ခုနှစ်တန်းဆိုတော့တရားတော်စအာထုတ်ပြီတောဘဝဣတိပိရံတောဘဝဣတိပိရံဆိုတာဆိုးနေပြီကုသိုလ်တွေအမြဲဖြစ်ခြင်းနဲ့စိတ်နဲ့တော့လုံနေတယ်အေးဟုတ်တယ်အဲ့ဒါပဲသွားပြီးတွေးမိတယ်ဒီတိုင်းဆိုရင်တော့ကိုကြောင့်သူများစိတ်မဆင်းရဲစေခြင်းမူကိုကြောင့်သူများလူမပင်ပန်းစေခြင်းမူအဲ့ဒါကိုကကိုကကုသိုလ်ကိုတန်ဖိုးထားခဲ့တယ်နဲ့တူပါတယ်ကုသိုလ်ကိုတန်ဖိုးထားတော့ကောင်းတာတွေလုပ်တယ်ကောင်းတာတွေပြောတယ်ကောင်းတာတွေစိတ်ကူးတယ်စဉ်းစားတယ်အဲ့ဒီကောင်းတာလုပ်တာပြောတာစိတ်ကူးတာကိုပဲဟောတာကတော့ကုသိုလ်ဟိဟောတာကတော့ကုသိုလ်ဟိလို့မသိပေမဲ့လို့ကိုယ်အကြောင်းပြုပြီးသူများတွေစိတ်မဆင်းရဲစေချင်တာစိတ်ချမ်းသာစေချင်တာခုမှသိတယ်အဲ့ဒါကုသိုလ်ပဲအဲအဲ့ဒီကုသိုလ်မျိုးလေးတွေကိုတန်ဖိုးထားရင်းနဲ့ပဲအမေကိုစိတ်ဆိုးစရာလည်းမဆိုးအဖေနဲ့ကြုံတဲ့စိတ်ဆိုးစရာကိုမဆိုးဘူးပေါ့လေဆိုးခဲ့တယ်ဆိုးခဲ့တယ်အကိုအကြီးဆုံးအို့လို့လဲမိသားစုမှာတိတက်လိုက်တာနားလေလိုက်တာလို့အဲ့ဒါလိုမျိုးကြီးတော့ဂုံယူပြောတာမဟုတ်ပါဘူးအဓိကကတော့ကုသိုလ်ကိုတိထားပါပဲကုသိုလ်ကိုတန်ဖိုးထားတာပါပဲဩကိုကြုံရတယ်လို့လူတိုင်းကြုံရမှာပဲကိုဆုံရတယ်လို့လူတိုင်းဆုံရမှာပဲကိုကြုံရဆုံရတဲ့အတွေ့အကြုံကိုမူတည်ပြီးတော့ကိုကဘဝကိုဒီလိုလေးဖြောင်းအောင်ရှောက်တယ်အဲ့ဒါလိုများမလျှောက်ခဲ့တဲ့သူတွေဆိုရင်ဘဝများကောက်သွားလေရောမလား၊ကိုွေးသွားလေရောမလား၊တွန့်သွားလေရောမလား။အေးအဲ့ဒါလေးတွေနားလည်စေချင်တာပါ။ဘဝဖြောင်းတဲ့ဖြောင်း။ကိုလျှောက်ခဲ့တဲ့လမ်းလိုက်ရင်ကိုလောက်တော့
ဖြောင်းမှာပေါ့ကို့ထက်ပိုပြီးဖြောင်းအောင်နီးတယ်သိရင်လည်းပဲဖြောင်းတယ်ဖြောင်းအောင်ရှောင်သွားစီခြင်းလေအမေကိုစိတ်တည်းကဆိုးတာအဖေကိုနားမလဲစိတ်ဆိုးမိတာအမေကိုနားမလဲစိတ်ဆိုးမိတာတို့ဟာဘဝကိုကောက်စီပါလားကွေးစီပါလားလိုရာခရီးကိုမရောက်ဒုက္ခမျိုးစုံနဲ့တွေ့နိုင်မှာလားလို့သဘောပေါက်ပြီးတော့ကိုဘဝဖြောင်းတဲ့ဖြောင်းအောင်ဆက်လက်ရှောက်လန်းနိုင်ပြီးတော့လိုရာခရီးပန်းနိုင်ကိုရောက်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း